ကတိုက်ပွဲတွေပြန်ဖြစ်လာတဲ့ခါမှာကျွန်တော်က proposal တစ်ခုပြင်ထားတယ်ပထမအချက်ကတော့ဒီတိုက်ပွဲတွေကိုလောလောဆယ်ဘယ်လိုဝါထုတ်ကြမလဲဟိုတိုက်ပွဲတွေမရှိအောင်ဘယ်လိုလုပ်မလဲဒီကိစ္စကကျွန်တော်ကပြောတာကအဆင့်၃ဆင့်နဲ့ကျွန်တော်တည်တယ်ပထမအဆင့်နံပါတ်၅မှာကျွန်တော်ကအခုဒီညီညီကပ်ကပ်ဖြစ်နေတဲ့တက်ခွာထားရမယ်အဲ့တော့ဒီတက်တွေကိုဘယ်လိုခွာမလဲဆိုတော့အပိုင်းကိုဆွေးနွေးဖို့စူးစမ်းလိုက်တိုင်းအစီအွေကပြတ်သွားတယ်။ဟိုအတောင်အောင်လုံးနဲ့၃ချိန်ကျွန်တော်ဆွေးနွေးတယ်။နောက်ဥအောင်တောင်းလုံးနဲ့၃ချိန်အခုဝန်ကြီးအောင်မင်းနဲ့၃ချိန်ကိုပေါ့။အဲ့ဒါကြတော့တက်ကိစ္စဆွေးနွေးမယ်လို့ပြောလိုက်တိုင်းအစီအွေကဆက်လုပ်လို့မရတော့ဘူး။အဲဒီလုံခဲ့တဲ့၃ချိန်နဲ့ကျွန်တော်အလွတ်တပေါ့။အဲ့တော့နောက်စုတ်ထအချိန်ကျတော့ကျွန်တော်ပြောတာကတရားဝင်အစီအွေလုပ်ရအောင်။ informal လို့ပြောလိုက်တာနဲ့ဒီဟာကဟိုကျွန်တော်ကအချို့ညှိနှိုင်းရေးဖြစ်တယ်သို့တော်လည်းပဲဒီ informal ကြီးပဲလုပ်နေတယ်ဆိုရင်အစီအွေရှိတူလို့မရဘူးအဲ့တော့ဟိုတရားဝင်အစီအွေလုပ်ရအောင်လို့ကျွန်တော်ကတောင်းဆိုတယ်ဒါပေမဲ့အခုချိန်ဒီတရားဝင်အစီအွေကဖြစ်မလာဘူးအဲ့တော့အလွတ်တဘောကျွန်တော်တို့ဗမော်နဲ့မူဆယ်ကိုလာဖို့ခေါ်တာကျွန်တော်တို့မဟုတ်ဘူးအလွတ်တဘောမဟုတ်ဘဲနဲ့လောလောဆယ်ကျွန်တော်တို့ဒီအရင်ကျွန်တော်လုပ်နေတဲ့ရွှေဒီမှာပဲတစ်ချိန်တရားဝင်အစီအွေလုပ်မယ်မုံတစ်ခုချမယ်မူချပြီးလို့ရှင်ကျွန်တော်ကမိချင်းနာမှာလောက်ရအောင်လို့ကျွန်တော်ကပြောထားပြီးသားမိချင်းနာဘယ်မှာလောက်မယ်ဟိုဘယ်သူကတောင်းယူမယ်ဆိုတာအစကျွန်တော်ဘိုးဘိုးစလုပ်ထားပြီးသားဒါမဲ့အခုကတရားဝင်အစည်းအဝေးကဖြစ်မလာဘူးအဲ့တော့တနေ့ကကျွန်တော်တို့လောက်စ်မှာတွေ့ရအောင်လို့ပြောတယ်အဲကျွန်တော်တို့လောက်စ်ကိုလာလို့မဖြစ်ဘူးလို့အဲ့ခါကျတော့ဟိုဒါဆွေးနဲ့ခိုင်းကိုလာခဲ့ပါလေခိုင်းကနေဟိုနေပြည်တော်တို့လာပြီးကြုံတယ်လို့အဲ့တော့နေပြည်တော်သွားမယ်ဆိုတော့ကျွန်တော်တို့ခိုင်းကတော့သွားကြမလို့လို့ပေါ့အဲ့တော့အခုကဟိုအလွတ်တဘောကဒီလိုဖြစ်နေတာဒါကြောင့်ပထမအဆင့်မှာကျွန်တော်တို့စူးစမ်းတာကအခုတိုက်ပွဲဖြစ်နေတဲ့တိုက်ပွဲတွေကိုဟိုတိုက်ပွဲနေတော့အောင်ဖြစ်စီတက်တွေကိုခွာရမယ်ဟိုဒီပါပါစုံတစ်ခုဖြစ်ရမယ်အခုကျွန်တော်တို့တက်တဲ့အခုဇောနေအဲ့နဲ့တရင်သမားတွေတခါတည်းကျွန်တော်တို့မေးတယ်ပေါ့အခုကဘသူကအစာဖြစ်တယ်လို့မေးတယ်အခုကတော့အရင်တွေ့တဲ့လူကပြစ်နေတာပဲလို့အခုကကျွန်တော်တို့အဲ့တော့အဲ့လိုဖြစ်နေနောက်ဒုတိယအဆင့်မှာကျွန်တော်ပြောတာကဟိုအားလုံးပါဝင်နိုင်တဲ့ဒီလာခံတိကူကိုခေါ်ပြရမယ်။အရင်တော့ကဟိုဒုတိယပင်လုံလို့27ရာစုပင်လုံလို့ပါလို့ပြောခဲ့ကြတာပေါ့။ကျွန်တော်တို့ပြောတာကတော့အရင်ပင်လုံတွင်ကျင်းပခဲ့တာတကယ်တော့ဟိုဒီလာခံတိကူကျင်းပရမယ်။အဲ့မှာတော့အကုန်လုံးပါဝင်ရမယ်။ပါဝင်တဲ့နေ့တွေလည်းအကုန်ပါဝင်ရမယ်။အဲ့ဒီမှာဘုံတဘို့ညီချက်တခုရအောင်ကျွန်တော်ကဝိုင်းပြီးမှဆွေးနွေးရမယ်။ဒီနေရာမှာတော့ဟိုပါပေါ့လေ။ဟိုဘယ်လိုပြောမလဲကျွန်တော်ကပုံမှန်တင်ပေါ့။ဟိုလူတို့ရဲ့ရှေ့မှာကျွန်တော်အဒီစီဝေးလောက်ရအောင်အဲ့လိုလောက်လိုက်ခြင်းအပြင်အစိုးရကလည်းဟိုသူကမတရားလုပ်လို့မရဘူးကျွန်တော်တို့ဘက်ကလည်းတရားကိုတောင်းဆိုလို့မရဘူးအဲ့တော့အားလုံးကဝိုင်းပြီးကြည့်နေရမှာဒါကြောင့်တနေ့ကကျွန်တော်ဝင်ကြည့်ဖို့မင်းတို့ပြောတာကျွန်တော်တို့ကတောင်းမှဒီကတောင်းဆိုတာခင်ဗျားတို့အစိုးရကဘာလို့မလုပ်ရဲတာလဲလို့ကျွန်တော်တို့မေးကျွန်တော်တို့ကလည်းဒီနေရာမှာဟိုမတောင်းဆိုတဲ့နေရာတွေတောင်းလို့မရတော့ဘူးအစိုးရကလည်းပြီးတဲ့ညတာနဲ့သူမပြီးချင်ဘူးဆိုလို့လုပ်လို့မရဘူးအဲ့တော့ဒါကြီးလာခံကိုကျင်းပရအောင်အဲ့ဒီမှာပုံသဘောတူချက်တခု National Accord တခုကျွန်တော်ရရဘာဖြစ်လို့ဒီ National Accord ကိုကျွန်တော်တွတ်တော်ပြင်ပမှာလိုချင်တယ်လို့ပြောလိုက်ရင်ဒါဖွင့်စည်းပုံအခြေခံဥပဒေဖွင့်စည်းပုံရဲ့ပြဿနာဖြစ်တယ်ဒီတပ်မတော်သားနဲ့ဆက်မရခိုင်နှုန်းလို့ဆိုပေမဲ့ဟိုဘက်မှာ uniform ချွတ်ထားတဲ့လူတွေလည်းအများကြီးဒီ uniform ချွတ်တဲ့လူတွေနဲ့တောင်မှဒီအခြေခံဥပဒေဘယ်လိုမှပြင်လို့မရဘူးတွတ်တော်ထဲမှာပြင်လို့မရတယ်လို့ဟို referendum ဖြစ်လာဖို့လည်းဘယ်လိုမှမဖြစ်နိုင်ဘူးအဲ့တော့ကျွန်တော်တို့ကတော့အပြင်မှာဟို assembly ကြီးတစ်ခုမှာ nation အဲဒီ act တစ်ခုကိုမရဘူးဆိုရင်ဒီဥပဒေကိုဘယ်လိုမှပြင်လို့မရဘူးဒါကြောင့်ကျွန်တော်တွတ်တော်ပြင်ပမှာကျွန်တော်တော့လုပ်ချင်တယ်လို့ဥပမာပြောတယ်ပထမပိုင်းကဆိုဟာဟုတ်ကဲ့တဲ့ဒါပေမဲ့ဒီကဆွေးနွေးချက်ကိုလွတ်တယ်လို့ပြန်ယူသွားဖို့လိုအပ်တယ်တဲ့ဒါကြောင့်မလို့ဝန်ကြီးသိန်းစောတောင်းပေးရမယ်လို့သူကဒီလိုပြောတယ်ဒါပေမဲ့အခုကျတော့ဒီလေတန်းကလည်းပျောက်သွားပြန်ရောအဲ့တော့ကျွန်တော်တို့ပြောချင်တာကခုနကပြောလိုပဲအခြေခံဥပဒေတစ်ခုဟာတဖြည်းဖြည်းနဲ့ကောင်းမွန်လာအောင်လုပ်ပြနေဆိုတော့ကျွန်တော်တို့သဘောပေါက်တယ်။ Ceasefire agreement လုပ်ရမယ်ဆိုတော့လည်းလက်ခံတယ်။သို့တော်လည်းပဲဒီမှာ agreement လုပ်ထားပြီးတော့ခုဘက်ကဘာလုပ်မလဲဆိုတာမသိဘဲနဲ့ကျွန်တော်တို့ Ceasefire agreement မလုပ်နိုင်ဘူး။ဒါကျွန်တော်18နှစ်လုံးလုံးကျွန်တော် agreement လုပ်ထားခဲ့တာ။ဒါတနည်းကကျွန်တော်အစီအမင်းမှပြောတယ်။ခုဘက်ပိုင်းမှာဘာလုပ်မလဲဆိုတော့သိဖို့လိုတယ်။ပြီးတော့ဟိုတကယ်ဆွေးနွေးမလားမဆွေးနွေးဘူးလား။မဆွေးနွေးဘူးဒီလို agreement လုပ်ထားပြီးနောက်တိုက်ပွဲပြန်ဖြစ်မယ်ဆိုရင်တော့ဒါလည်းမှမထိုးတာပဲကောင်းတယ်ကျွန်တော်တို့ဘက်ကတော့ agreement လုပ်ထားပြီးတော့နောက်ဖြစ်လာမယ့်တိုက်ပွဲအတွက်အပြင်စင်တာမျိုးမဖြစ်စေချင်ဘူးလို့ကျွန်တော်ကအခုနည်းနည်းပြောထားတယ်ဒါကြောင့်လို့ဆက်ကျွန်တော်ဘက်က propose လုပ်ထားတဲ့အခြေအနေပေါ့ဟုတ်ကဲ့အဲ့
ဘုသူပြောတာနားထောင်ရတာဟိုတော်တော်လေးစိတ်လုံချတယ်နောက်ပြီးတော့ဟိုဘယ်လိုပြောမလို့ကျွန်တော်တို့လည်းအဲ့လိုသိကျင်နေတာပေါ့နော်ကိုနဲ့ကိုနိုင်ငံရေးလောကထဲမှာပဲဖြစ်ဖြစ်အေးတာမန်အေးမိတ်ဆွေတငယ်ချင်းတွေကဖြစ်ဒီကိစ္စရဲ့ YouTube channel ရဲ့ပါလာတယ်ဟိုပါလာတာတွေကဘယ်လိုပြောမလို့ဒီပိုင်းတစ information တွေဖြစ်နေတဲ့အခါကျတော့တမျိုးတစ်ပုံအတိတ်ပဲကြီးအကောက်ယူလွဲနေရတယ်ရှိကြတယ်လေ။နောက်ရန်ကုန်မှာရှိတဲ့တငယ်ချင်းတွေကိုမေးကြည့်တဲ့အခါကျတော့လေအထူးသဖြင့်ကျွန်တော်တို့ကဒီ IDP တွေဘယ်လောက်တိုးလာပြီးတိုက်ပွဲဖြစ်နေပြီးဆိုတာတော့ပဲသိရတယ်။ဘာကြောင့်ဒီဟာကမပြေလည်သေးတာလဲဆိုတဲ့ဥစ္စာကိုပြပြဆုံဆုံမသိရတဲ့အခါကျတော့တကယ်ဟိုဘယ်လိုပြောမလို့ဒီမပြေမဆုံ information ကအရန်အန်ရကြီးသွားတယ်တစ်ဖက်မှာကျတော့ဟိုအဲ့တော့အခုလို့သိရတော့လဲဟိုအရန်ဝမ်းတာတယ်။နောက်တစ်ခုဟိုကျွန်တော်တို့ဘလို့ထပ်ပြီးတော့လုံးဝမယ်ဆိုတဲ့ဥစ္စာပေါ့နော်ဟို advocacy သဘောမျိုးပေါ့ဟိုမှာဘလို့ပြန်လုံးဝမလဲဆိုတာအဓိကအထူးသဖြင့်ကျွန်တော်ကတော့ဒီပြည်သူလူထုပို့ပြီးတော့ပါဝင်လာအောင်ဟုတ်ပြီဒီဘက်ကဒီသဘောထားဒီလိုရှိတဲ့ဥစ္စာကိုကျွန်တော်တို့ရှင်းပြရင်တဝက်တစ်ပြက်တည်င်းအပေါင်ချထားတာပေါ့နော်ခုနပြောသလိုဆိုလို့ရှိရင်အဲဥမာ border gap ကိုလက်မခံဘူးဆိုတာပဲပြောထားတယ်အဲ့မှနေရက်သွားတယ်ဒီဘက်ပြည်တော်စုတက်ဖွဲ့ခြင်းလို့ဆိုတဲ့ဟာကိုလုံးဝဖျောက်ထားတယ်ဆိုတော့အဲ့ဒါလုံးလုံးရလားအတိတ်ပဲဘယ်လိုလဲတစ်ဖက်သက်အကြီးဖြစ်သွားသေးတယ်ပေါ့နော်ဟိုဘက်မှာနားလည်မှုကဆိုတော့ဟိုကျွန်မအရန်ဝမ်းတာတယ်တကယ်ကိုအခွင့်အထူးပဲဒီလိုတွေ့ရတဲ့ဥစ္စာကိုစီစဉ်ပေးတဲ့သူတွေအကုန်လုံးကလက်ခံတွေ့ဆုံပေးတဲ့ဥလို့ရောအရန်ကျေးဇူးတင်တယ်ဒါကတော်တော်ကိုဥလို့ကြားလိုက်ရတာဟိုတော်တော်အထောက်အကူဖြစ်မှာပါဟိုရန်ကုန်ပြောင်းတဲ့ခါကျရင်ပဲဆိုကျွန်မနိုင်ငံရေးလောကမှာရောမီဒီယာတွေနဲ့ရောတက်ဆိုင်ရကျွန်မဆက်ဆက်ထားတဲ့နိုင်ငံရေးအင်အားစုတွေအကုန်လုံးတော့ပြည်သူလူထုရော advocate လုပ်တဲ့နေရာမှာအရန်ကိုဟိုအသုံးတည်ပြီးဒီ peace process အတွက်လည်းကျွန်တော်တို့အစိုးရကိုဟိုတွန်းအားပေးနိုင်လိမ့်မယ်လို့ပြောနေပါတယ်တွန်းအားလည်းပေးပါမယ်လို့ကျွန်မတက်နိုင်တဲ့ဒီနေရာကနေပြီးတော့လုပ်မှာပါအရန်ဟိုစိတ်တောင်းလှုပ်ရှားတဲ့အမှုကိုပြောနေလို့ဆောင်းနားထောင်နေရတင်ထားတဲ့ proposal ကအဲ့2009မှာဥအောင်တောင်းနေတဲ့အစအစိုးပြောထားပြီးသားအခုဒီချုပ်ပေါ်ချုပ်ဒီဆိုဝင်နေတယ်ကျွန်တော်ကနောက်ပေါ်ပြီးတော့အဲ့ဒါကျွန်မပြောတယ်လည်းဟုတ်တယ်လို့ပဲတဲ့ဒါနဲ့ဒီစစ်စင်ကဘယ်လောက်ကြာမလဲတဲ့15နှစ်လောက်ကြာမလားလို့ပြောမိတယ်အဲခင်ဗျားတို့အစိုးရကဟိုတကယ်လုပ်ချင်လို့ရှိမှကြာပါဘူးလို့9နှစ်ဆုံးပြီးနိုင်တယ်လို့ကျွန်တော်ပြောတယ်ဒါကြောင့်အခုကျွန်တော်တင်ထားတဲ့ဒီ proposal ကအစ်စ်လည်းမဟုတ်ဘူး2009မှာဦးအောင်ကောင်းတို့ဦးသိန်းစောတို့ဟိုပုဂ္ဂိုလ်ကြီးရဲမြင့်တို့အခုပုဂ္ဂိုလ်ပုဂ္ဂိုလ်ကြီးစိုးဝင်းတို့အစားအဆုံးကျွန်တော်ရှင်းပြပြီးသားခုနပြောသလိုပဲကျွန်တော်တို့ပုဂ္ဂိုလ်ကြီးရဲမြင့်ကပြောတယ်ပေါ့အခင်ဗျားတို့အမြဲတမ်းလက်နဲ့ကင်ထားပြီးမှတဲ့တိုက်ပွဲဝင်စရာမလိုပဲနဲ့နေလို့ရတယ်လို့ပြောတယ်ဒါကြောင့်ကျွန်တော်တို့ကချင်လူမျိုးတွေကဟိုချစ်သားလို့လို့ရှိရင်တိုက်ပွဲဝင်ရမှာပဲဆိုတော့လက်ခံတယ်လို့ဒါကျွန်တော်တို့ပြောနေတာကအခြေခံဥပဒေမှာနိုင်ငံတော်အချုပ်ချာအာဏာကာကွယ်ဖို့တတ်မတော်မှာပဲတာဝန်ရှိတယ်အဲ့တော့ကျွန်တော်တို့ဒီကာကွယ်ဖို့တာဝန်မပေးချင်ဘူးလားလို့ကျွန်တော်မေးတယ်ကောင်းပြီဒါဆိုကျွန်တော်ကချင်လူမျိုးတွေကကာကွယ်ဖို့တာဝန်မရှိဘူးလို့ကျွန်တော်ထုတ်ပြန်လိုက်မယ်လို့ကျွန်တော်သူတို့နောက်ကြည့်တယ်သတင်းစာဝိုင်းမှာအဲ့တော့ကျွန်တော်ပြောတယ်ပြည်တော်စုတက်မတော်ဖွဲ့ရအောင်ကာကွယ်ရေးဦးစီးချုပ်တယောက်ချင်းရှိရမယ်ဆိုတဲ့မူကျွန်တော်လက်ခံတယ်အဲ့တော့ပြည်တော်စုတက်မတော်ဖွဲ့ပါအဲ့တော့ပြည်တော်စုတက်မတော်မဖွဲ့ဘူးအခုဒီမြန်မာတက်မတော်ကလည်းပြည်တော်စုတက်မတော်ပါပဲတဲ့အဲ့လိုပဲပြောတယ်အဲ့တော့ကျွန်တော်ပြောတာမဟုတ်ဘူးဒါဒီချာချာဖွဲ့ရမယ်ပြည်တော်စုတက်မတော်ဖွဲ့အဲ့တော့အခုကအားလုံးကတော့ဒီကွန်စတီကျူရှင်ပြဿနာလေးပဲအခုကဘာမှဒုတိယတမလာရွေးရအခက်ဆုံးဆိုတာလေဒါကျွန်တော်တို့နိုင်ငံမရှိဘူးနော်အခုချိန်အခုမနေအဲ့တော့နောက်တစ်ခုကဘာလဲဆိုရင်ဒီဟို English လို့ရေးထားတာ ਨੇ ဗမာလို့ရေးထားတယ်လေကွာဟို Constitution မှာဗမာလို့ကျန်တမတော်လို့ရေးထားတယ် English လို့ကျတော့ဟို Defense Services ဆိုပြီးမှရေးထားတယ်ဟိုအဲ့လိုပေါ့ဟိုနည်းနည်းနည်းကိုယ်လွယ်မှုတွေရှိတာပေါ့လေဟိုအဲ့လိုလုပ်တဲ့ခါကျတော့constitution ပြတ်ပနာတိုးတော်လည်းပဲကျွန်တော်ကဒီ constitution တစ်ခုလုံးကိုပဲတိုက်ခိုက်နေရင်ဟိုညီလမ်းရှာလို့မရဘဲနဲ့ဖြစ်သွားမှာအဲ့တော့ဘယ်လိုလုပ်ကြမလဲဆိုတော့ညီလမ်းကိုရှာတာပေါ့အခုလည်းကျွန်တော်ပြောနေတာကခုနကျွန်တော်ပြောလို့ပဲအခုကျွန်တော်တို့မေးရှင်းတဲ့မေးခွန်းတွေအများကြီးဒါပေမဲ့ဟိုမေးလိုက်ရင်ဟိုဟိုပေါ့လေတယောက်နဲ့တယောက်တန်ရှင်းနေဖြစ်လာမှာဆိုလို့ဥပမာအခုတနစ်ကြော်သားပြီဒီတိုက်ပွဲကောင်းပြီလွတ်တော်ကဒီတိုက်ပွဲကိုဟိုတနစ်ကြော်တော့တိုက်ပွဲအပေါ်မှာဘယ်လိုသဘောထားကြလဲကျွန်တော်သိကျင်တာတကယ်သိကျင်တဲ့မိကွန်းဆွေးနွေးသလားမဆွေးနွေးဘူးလားဟိုလွတ်တော်ကဒီတိုက်ပွဲကိုဆက်ပြီးတိုက်ဖို့လိုအပ်တယ်လို့လွတ်တော်ကဆုံးဖြတ်သလားလွတ်တော်ကမတိုက်ရဘူးလို့ပြောတာကိုတတ်မတော်အများတိုက်နေတာလားတိုက်နေသလားအများကြီးရှင်းနောက်အခုဒီကျွန်တော်ကမ္ဘာတီပန်ဝါဒီဒါမှာတိုက်ပွဲတွေဒါရိုက်ကဲနေတာဥခုတင်ရင်လွတ်တော်ကိုစလေလွတ်တော်ကိုစလေကဒီတိုက်ပွဲတွေကိုကဲလို့ရသလား
ဘုဘက်မှာဘုဘက်မှာလွတ်တော်အစည်းအဝေးလုပ်နေတဲ့အချိန်မှာ तू อ่ะဒီတိုက်ပွဲမှာလာပြီးမှခုကဲနေတာအဲ့တော့ဟိုမှာ तू ဘယ်လိုများအခွင့်တောင်းခဲ့တယ်လည်းမသိဘူးညကျွန်တော်တို့သိကျင်နေတာတကယ်သိကျင်မှာဒီကူဟာဒါဘုန်းကြီးတို့အမြင်ကတော့ဟိုဒါဆရာလေးပြအောင်ပြောရရင်ဒီကချင်းကလည်းတကယ်ပြောရင်တော့စိတ်ကောင်းစရာပါစိတ်ကောင်းစရာအများကြီးလိုက်ရောတယ်ဆိုတာဘုန်းကြီးတို့အကုန်မြင်နေတာကရင်ကပြောမလားအများကြီးလိုက်ရောတယ်ဒီဝါရှာကပြောမလားအများကြီးဝါလုပ်တယ်ဆိုနေတာကိုလူတွေပဲပြောချက်ပါဗမာဆိုတော့ကိုလူတွေပြောရတော့ဒီလိုပဲပြောကျွန်တော်တနည်းအားပဲဥပမာကျွန်တော်စတာအာဝန်ကြီးကျွန်တော်ကချင်နေရဟိုဘုမာပြည်လို့လည်းရခဲ့တဲ့ကဒီဆောင်စုကိစ္စကြီးပဲစဉ်းစားနေတာတော်တော်ပြန်ပန်းလာတယ်လို့ကျွန်တော်ပြောတယ်အဲ့တော့ကျွန်တော်ကဘာလုပ်ရမလဲဆိုတော့ခွန်ကြီးတို့ကတော့မြင်နေတာကဒီကကွယ်ရေးဆိုတဲ့စကားကလည်းပဲခွန်ကြီးကနှိမ့်မြုပ်မင်းဘာသာပြောမှလို့ပြောတာအချင်းချင်းအဲ့ဒါနဲ့ပဲတို့လည်းဘုံမွတ်နေမတက်နိုင်တော့ဘူးအဲ့ခါကျတော့နောက်ဆုံးမှာဦးသိန်းစောဘာပြောလဲဆိုတော့ဟုတ်ကဲ့ပေါ့ကွာတဲ့ခုဖျားပေါ်မှာတော့ဘာတိစ္ဆာမရှိတော့နိုင်ငံတော်ပေါ်မှာလည်းဘယ်တိစ္ဆာရှိပါမလဲတဲ့အဲ့ဒါနဲ့ပြီးသွားတာအဲ့ဒါကြောင့်ဒီနေ့ကဟိုဝန်ကြီးအောင်မြင်အဲ့ကိစ္စပြောတော့ကျွန်တော်ပြောတယ်လေခုချွေရင်နိုင်တို့သံမောင်ရွှေတို့နဲ့ဟုတ်ပြီဒါပေမဲ့ဟိုပြောနေရုံနဲ့မပြီးဘူးကျွန်တော်ပြောချက်ခုနပြောတယ်ခိုးမှတ်ပုံဒီမှာဘာလို့ခုပြေးပြီးပါလဲဆိုတော့ပါရတာဒါကနိုင်ငံသားရှိကပြားတယ်အချက်လက်ကအပေါ်မှာရှိရမှာအဲ့တော့ဒီနိုင်ငံသားတယောက်ကဘာပဲကူးကွယ်ကူးကွယ်သူလွတ်လပ်စွာကူးကွယ်နိုင်ရမှာအဲ့တော့ဒီကပ်ပြားကနိုင်ငံသားဖြစ်ကြောင်းတက်တည်ခံကပ်ပြားပဲအဲ့တော့ဒီနေရာမှာတော့ဒီကူးကွယ်ဒီဘာသာဆိုတာမျိုးသုံးစရာမလိုဘူးအဲ့တော့ခုနကကျွန်တော်ပြောလို့ပဲဒီချုပ်ကိုင်မှုတွေကြောင့်ကျွန်တော်တို့ကတစ်ခါတလေမှာတိုင်းရင်းသားဒီကပဲညံ့တာကလားလို့ပြောတာမဟုတ်ဘူးတိုင်းရင်းသားဆိုအားလုံးပါတယ်မြို့တဲ့လူတွေလည်းပါတယ်ဥပမာပညာရေးစစ်မှာဘာလို့ PhD တွေအများကြီးထွက်မလာရတယ်assistant lecturer ကဟိုကနေအစညာအနေဒါလည်းပြီးနေတယ် assistant မဖြစ်ပဲနဲ့ဒီလိုပါ PhD မရနိုင်ငယ်မှာရှိတဲ့ဆရာဆရာမတစ်ယောက်ရဲ့အရေးချင်းကတော့အစညာပဲသိနိုင်မှာလေလက်ဆောင်ရောက်လာတော့ပေးလိုက်တာပဲအဲ့တော့ဟိုမှာ service မရှိပဲနဲ့လည်းအရင်ကပညာရေးစနစ်က PhD ဘယ်လိုမှမရနိုင်အဲ့တော့ဒီကနေ့ကျွန်တော်တို့မှာကဒီအားလုံးကိုခြုံပြီးပြောမယ်ဆိုတော့အခြေခံပုံတွေပြဿနာဒါကြောင့်ကျွန်တော်တို့စဉ်းစားကြည့်ကြတော့ဒီ2015ရွေးကောက်ပွဲအရေးကြီးပြီးတော့2015မှာကျွန်တော်ကဒီမိုကရေစီဒီပြောင်းလဲရေးတွေပုံပြီးလုပ်နိုင်မယ်ဆို2016ကနေမှပြောင်းလဲရေးတွေတကယ်လုပ်နိုင်ပြီဒီချိန်မှတော့မရှိဘူးဒါကျွန်တော်ဒီလိုပဲမြင်တာဒီကြားထဲမှာဟိုကြီးမားတဲ့ပြဿနာမပေါ်ဖို့ပဲအရေးကြီးတယ်အခုရခိုင်လိုပြဿနာတွေပေါ်လာရင်အများကြီးရှုပ်ကုန်မှာဟုတ်တယ်တကယ်ကိုရှုပ်မှာတချို့နိုင်ငံကြီးတွေကကြည့်နေမှာဟို10နှစ်လောက်ဆစ်ဖြစ်လို့ရှင်ငါတို့ဘာလုပ်ကြမလဲဆိုတော့စင်စားတဲ့နိုင်ငံတွေမရှိဘူးကျွန်တော်ပြောလို့မရဘူးတကယ်ကိုရှိနေတယ်အင်္ဂလိပ်ကနေတူကပောက်ချင်းနေတာပဲဟုတ်ကဲ့အင်ဒိုနီးရှားဒါပေမဲ့ကျွန်တော်ကခဏကျွန်တော်ဟိုဘရစ်ကမိတ်ဆွေတွေရှင်းတာပြောတော့ခါတော့အင်္ဂလိပ်အစိုးရလွတ်တိုက်ပြီးထားတဲ့နိုင်ငံတွေအကုန်ရှုပ်တယ်လို့ကျွန်တော်ပြောတာပြည်သက်ကနေရတဲ့နိုင်ငံတွေအကုန်လုံးဒီလိုရှင်းနေတော့အာကျွန်တော်တို့ကလည်းဘယ်လိုများဖြစ်ခဲ့ကြလဲလေမသိကြလေစဉ်းစားတာဒီနေ့ဒီရောက်ပါဆိုလို့အင်္ဂလိပ်ကလက်ဦးအောင်ဝင်ပြီးသိညာတယ်ဆိုတော့ဒီအဲ့မင်းတို့လက်ထက်ကမင်းမင်းလက်ထက်ကဖြစ်နေပြီလေဒီတဲ့နဲ့အရင်လူ့